ဒီကနေ့သာသနာတော်နှစ်2552ခုနှစ်မြန်မာနှစ်1380ခုနှစ်ကဆုံးလာသံကိုရဲ့ခရစ်နှစ်2009ခုနှစ်မေလ2ရက်ရှင်းနာရီနဲ့15မိနစ်အချိန်မှာဘုန်းကြီးတို့တရားပွဲစသည်မြန်မာနှစ်တော်နှစ်ဆန်းတရက်ကစပြီး1390ခန်းပြီ90ခုနှစ်ပဲပြောင်းလာတယ်990ခုနှစ်ဖြစ်လာသာသနာတော်နှစ်ကတော့2552ခုက52ခုပဲရှိသေးတယ်။နှစ်ဆန်းတရက်ဒီမှာ53ခုနဲ့မပြောင်းမလား။ဘာလို့တော့ဘာလဲကဆုံးလာပြီနေမှာ52ခုပြည့်မယ်ကဆုံးလိုက်ပြီးကျော်တရက်နေ့အဲ့ဒါတူနေဟုတ်ကဲ့လားအဲ့ဒီ52ခုနေ့ပြည့်တဲ့နောက်ဆုံးနေ့ကဆုံးလိုက်ပြီးနေ့မှာဘုန်းကြီးတို့ချမ်းမြေဣဒ္ဓမှာနေ့စဉ်ပူဇော်နေကြအတိုင်းဗုဒ္ဓနေ့ပူဇော်ပွဲရှိပါတယ်တဲ့အဖေနေခொနရနေကလေးကညနေဓမ္မယုံတော်ဘုရားရှင်ရှေ့မှာသွန်းတော်ဘွယ်ရိပညာသွန်းတော်ဘွယ်ဆိုတော့လည်းပဲသွန်းသွန်းရင်ကတော့နောက်တနေ့မနေ့အာယုံတက်မှပဲကပ်ပါညာနေဘွယ်ရိကတော့ပြင်ထားကြ။ပန်းနေလည်းပြင်ထားကြတယ်။တတိခဲဝယ်တွေလည်းပြင်ထားကြတယ်။မုံပဲသေးသားတွေလည်းပြင်ထားကြတယ်။တခြားသောလူဝယ်ဝတ္ထုတွေလည်းပဲပြင်ထားကြ။အဲဒီမှာတချို့သရတရားရှိစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေကသစ်သီးတွေပေါ်မှာပန်းပုံဖော်ပြီးတော့လဲသူတို့ပူဇော်ကြပျော်စရာကြည်နူးစရာပါပဲလာကြည့်နေမနေ့ကျတော့၄နာရီတကြောင်လုံးထမြို့တွေကလာပြီးပူဇော်တဲ့ပုဂ္ဂိုလ်တွေရောကျောင်းမှာရှိတဲ့ယဟန်သံဃာယောဂီတွေရောတကြောင်လုံးထပြီးတော့၄နာရီကစပြီးတော့ဘုရားနေ့ပူဇော်ပွဲပူဇော်ကြဘုရားရှိခိုးကြတရားရှိခိုးသံဃာရှိခိုးဘင်္ဂသီမိကရေကျန်ကတိခတ်ကြတယ်မေတ္တာပူလဲပူကြတယ်ပွားလဲပွားကြတယ်ပူတယ်ဆိုတာကတော့နှုတ်နဲ့ရွတ်ဆိုပြီးတော့ပူကြတယ်ပွားတယ်ဆိုတာကတော့နှုတ်နဲ့မရွတ်ဆိုဘဲနဲ့သိနေပဲဆင်ញံနှလုံးသွင်းပြီးမေတ္တာလည်းပွားကြအဲ့ဒီပြီးတဲ့အခါကျတော့အာယုံစားအာယုံစားပြီးပြန်လို့လည်းပဲဖျားရှိခိုးရုပ်ပတ်30ပြီးတော့ဒီနေ့လုံးတရားထိုင်လိုက်ဆင်ញံလျှောက်လိုက်တရားထိုင်လိုက်ဆင်ញံလျှောက်လိုက်တရားနာခြင်းတရားနာလိုက်အဲ့ဒီလိုဒီနေ့လုံးအားလုံးပူဇော်ကြပါလေ။ဒီဟာဒီတရားပြိတ္တတွေလည်းတချို့လည်းသိလဲသိဘူးဟိုမှာလာပြီးတော့ပူဇော်လဲပူဇော်ပူကြပါလေ။အခုလည်းပဲဘုန်းကြီးကပြိတ္တအားလုံးကိုအဲ့ဒီဗုဒ္ဓနေပူဇော်ပွဲလာရောက်ပြီးတော့ဗုဒ္ဓရှင်တော်မြတ်ဖရာရဲ့သဗ္ဗညုတရွှေနှံချွေးညာတော်ကိုအာယုံပြုပြီးပူဇော်ကြဘုန်းကြီးကဖိတ်ပါတယ်
တချို့တော့လေဒီရတကောမောင်လွင်ဦးနှိုးဆိုတာနဲ့လူတော့မလာနိုင်ဘူးပူဇော်ပွဲတွေတော့ဟိုမှာပူဇော်ထားကြတာအဲ့ဒါတွေ့ပါလူပါလာပြီးပူဇော်နိုင်ရင်တော့ပူကောင်းတော့ပေါ့လေပူဇော်လက်ချိုးကိုရဲ့ဘာသာတရားရဲ့အထွတ်ထိပ်နေကိုတတိယအောင်မရတာလည်းဖြစ်တယ်ကုသိုလ်ပွားရတာလည်းဖြစ်တယ်ဒီနေ့ကဘုန်းကြီးတို့ပြိသတ်ပြီးတဲ့အတိုင်းကဆုံးလာပြီနေ့ကဗုဒ္ဓဖရာပွားဖြစ်စံဖရာတော်ပွားမြင်တော်မူတဲ့နေ့လည်းဒီနေ့ပဲဗုဒ္ဓဂယာမဟာဗောဓိညောင်ပင်ရဲမှာအပရာဇိတပြင်မမသဗ္ဗညုတရွှေဉဏ်တော်ရပြီဖရာဖြစ်သူရောက်တော်မူသွားလည်းပဲဒီကနေ့ပဲကဆုံးသားဒီနေ့ပဲနောက်သက်တော်80ပြည့်လို့ပြိဋိဘံသံတော်မူရာလည်းပဲဒီနှစ်ပဲဒီနေ့ပဲကဆုံးသားဒီနေ့ပြိဋိဘံသံနာကတော့ဘုရားကရာမဟာဗောဓိညောင်ပင်မှာမဟုတ်ပါနဲ့မန္လာမင်းတို့ရဲ့အင်ရင်ဥယံတော်ရဲ့မှာပြိဋိဘံသံတော်မူတဲ့သို့သောနေ့ကတော့သဆုံလာပြည့်နေ့ပဲအဲဒီမှာမြတ်စွာဘုရားသာဗနာကိစ္စပူဇော်ပြီးကြတဲ့အခါကျတော့အရှင်မဟာကတ္တဗာနဲ့အဇာတသမင်းတို့တိုင်မင်းပြီးတော့မြတ်စွာဘုရားရဲ့သာသနာတော်နှစ်ခုအမတ်တရားဖြစ်စေခြင်းနာနဲ့ရှိကလွန်ခဲ့တဲ့နှစ်ခုခရစ်အဲမဟာတက္ကရစ်နှစ်ခုဖြိုလိုက်တယ်ဖြိုလိုက်တယ်ဆိုတာသူတို့ကိုထဲမယူတွတ်တော့မယူတွတ်တော့ပဲနဲ့ကဆုံးလာပြီရောတရနေ့ကစပြီသာသနာတော်နေ့ဆိုပြီးတော့စရေးတွက်လိုက်တာအခုချိန်ဒီ2552ခုနှစ်ရှိသွားပြီပေါ့ဒါကြောင့်သာသနာတော်နေ့တရားနေ့နှစ်ကူးတယ်ဆိုတာကမြန်မာနေ့နေ့စံတရနေ့မတူဘူးအင်္ဂလိပ်နေ့နေ့စံတရနေ့လည်းမတူဘူးသာသနာတော်နှစ်နှစ်ဆန်းတည်းရဲ့သတ်သက်ပဲအဆုံးလာပြီကြောတည်းရဲ့နေဒါကြောင့်အခု2552ခုနှစ်ဟာကဆုံးလာပြီနေ့မှာနှစ်ကုန်မှာဖြစ်တဲ့အတွက်လာမယ့်လာပြီကြောတည်းရဲ့နေကြတော့2553ခုနှစ်ဟုတ်ကဲ့လားထိုင်းနိုင်ငံကတော့သူတို့ကမူလကပဲထိုင်းနှစ်နဲ့သာသနာတော်နှစ်ကိုဒီနှစ်ထဲရည်တွက်ကြရည်တွက်တော့အခုထိုင်းနှစ်ကိုသူတို့ကနှစ်ဆန်းတရက်ကိုဇန်နဝါရီလတရက်ကြောင်းလိုက်ပြန်အနောက်နိုင်ငံကနှစ်ဆန်းတရက်နဲ့တူသွားအောင်လို့ထင်ပါရဲ့။ရောင်းလိုက်ပြန်တော့သာသနာနှစ်ကလည်းပဲအဲ့ဒီနှစ်ဆန်းတရက်ဇန်နဝါရီလတရက်မှာပါနှစ်ကူးသွားတယ်အဲ့လိုဖြစ်နေတယ်။သူတို့ပါသူတို့ရဲ့နိုင်ငံထုံတန်းစင်လာရပေါ့။အဲ့ဒါလို့သာသနာနှစ်နဲ့ထိုင်းနိုင်ငံနှစ်ကိုခရစ်နှစ်နဲ့သူအောင်နှစ်ဆန်းတရနေ့မှာနှစ်ကူးတယ်လို့လောက်တာ၄ငါးနှစ်ရှိပါသေးတယ်မကြသေးပါဘူးအဲ့တော့ဘုန်းကြီးတို့ကလာကဆုံးလာပြီးကြမှာနှစ်ကူးတော့သူတို့ကပြာလူလာတွေကနှစ်ကူးတာဖြစ်နေတခါတည်းရန်ဘုန်းကြီးတို့ကရှေ့ကြတခါတည်းရန်ဘုန်းကြီးတို့ကရှေ့ကြတယ်အဲ့လိုရှိတယ်
ဘုန်းကြီးတို့ကတော့ဗုဒ္ဓရှင်တော်မြတ်ဖေရပွားတော်မူတဲ့နေ့သဗ္ဗညုတရွှေဉဏ်တော်ရပြီဖေရဖြစ်တော်မူတဲ့နေ့ပရိနိဗ္ဗာန်ဆန်တော်မူတဲ့နေ့ကိုကောင်းကောင်းပူဇော်သောအသိမှပြုသောအဖြစ်အဲ့ဒီနေ့ဟာသာသနာတော်နှစ်နှစ်ကုန်အဲ့ဒီနောက်တနေ့မှာသာသနာတော်နှစ်တနေ့နေ့နေ့သံတရေလူတာဒါဘုန်းကြီးတို့စီကတော့ဗုဒ္ဓဘာသာပြီးပြီးသဘာဝအမှန်တန်ကြပါလားအဲဒါကြောင့်ခုနပြောသလိုပေါ့လေလာမဲ့ကဆုံးလာပြီးဗုဒ္ဓနေ့မှာလာပြီးတော့ဘုန်းကြီးတို့နဲ့အတူဗုဒ္ဓရှင်တော်မြတ်ဘုရားဖွားတော်မူတဲ့နေ့ဘုရားဖြစ်တော်မူတဲ့နေ့သံပရိနိဗ္ဗာန်သံတော်မူတဲ့နေ့ကိုအာယုံပြုပြီးတော့အထူးပူဇော်ခြင်းရရင်လာကြပါလို့ဘုန်းကြီးကဖိတ်ပါတယ်ပြောလက်စားရှိလို့နည်းနည်းပြောရအောင်ကိုရီးယားဗုဒ္ဓနေ့ပူဇော်ပွဲရတော့ဘုရားဖွားမြင်တော်မူတဲ့နေ့လို့သူတို့ဆိုတယ်သို့တော်လည်းပဲသူတို့ဘုရားဖွားမြင်တော်မူတဲ့နေ့ကဖေဖော်ဝါရီလထဲမှာကြားလေရှိတယ်ခရစ်နှစ်ဖေဖော်ဝါရီလထဲမှာကြားလေရှိတယ်အဲသူတို့ကပွင့်တော်မူတာပြိနိဗ္ဗာန်ဆန်တော်မူတာမထဲဘူးဖွားတော်မူတဲ့နေ့ကိုဗုဒ္ဓနေ့ပုသောပွဲလို့လောက်ကြတယ်လောက်တာကတော့ဘုန်းကြီးတို့စီတယ်သူတို့ကပူသားပါတယ်ဘုရားဘာသာအသင်းဖွဲ့တွေတရားဓမ္မတွေအားလုံးယဟန်ရှင်လူအားလုံးဟာအဲ့ဒီပူဇော်ပွဲတဲ့ပါဝင်တဲ့ပုဂ္ဂိုလ်တွေနေ့လယ်12နာရီလောက်ကလေးကတနေရာမှာသူတို့စုရတယ်ဘုန်းကြီးတွေ့ဘူးတော့ဘောရုံကြီးထဲမှာစုရတယ်စုပြီးတော့မှ3နာရီကြတော့အဖွဲလိုက်အဖွဲလိုက်အဖွဲလိုက်စုရနေရသွားရစုရနေရလဲအကျယ်ကြီးပါအဲ့ဒီမှာအဖွဲလိုက်ပဲစံညောင်းငါဆိုစံညောင်းအဖွဲကတခုကြည်မြင်နိုင်ငါဆိုကြည်မြင်နိုင်အဖွဲကတခုပဇွန်တော်ငါဆိုပဇွန်တော်အဖွဲကတခုအဲ့လိုကိုယ်အဖွဲနဲ့ကိုယ်တူညီဝတ်စုံနေဝတ်ပြီးတော့မိဘုံတွေဂိုင်းပြီးမိဘုံတွေကမိထွန်းပေါ့ကိုင်းပြီးတော့ဘလူးခေါ်တဲ့ဘောလုံးတွေလည်းလွှတ်ကြအဲ့ဒါမှစီတန်းပြီးတော့ထည့်လေကြတာညနေ3နာရီကလှည့်တာည9နာရီလောက်မှသူတို့အဆုံးသတ်တယ်အဲ့ဒီကြတော့မှစုပြီးတော့ပူဇော်မဲ့ကျောင်းအဲ့ဒီပူဇော်တဲ့ကျောင်းတွေကိုရောက်သူတို့ကဘုန်းကြီးတင်တာတော့3မိုင်လောက်ဝေးတဲ့အောင်မင်းတာပဲအကရိအခုံတွေတီးတွေမှုတ်တွေနဲ့အဲကရခုံနာရောတီးတာမှုတ်တာရောမအဖိုးအဖွားတွေလည်းပါတယ်အသက်60ကျော်အဖိုးတွေကကြရတယ်အဖွားတွေလည်းကကြရတယ်အဲသူတို့ဘာသာလိုက်တီးကြမှုကြတယ်တော်တော်ကိုသူတို့ကတော့ကြည်ကျင်းနူးနဲ့ပျော်လိုက်တာပဲအဲ့ဒီမှာဘုန်းကြီးတို့ကိုရီးယားရောက်နေတဲ့မြန်မာမိသားစုတွေကလည်းပဲမြန်မာဗုဒ္ဓဘာသာအဖွဲ့ဆိုပြီးတစ်ဖွဲ့တစ်သင်းသူတို့ကပါတယ်။အဲသူတို့ကတော့အဲ့ဒီစီတန်းလက်တယ်မှုမပြုသေးခင်အဲ့ဒီမှာအငိမ့်ကကြသေးတယ်မြန်မာအငိမ့်ပေါ့လေ။အဲ့ဒါအငိမ့်ကပြီးတော့မှစီတန်းလက်လက်တဲ့စုရနေရသွားပြီးအဒီကလိုက်လဲကြ။အဲ့ဒါလို့လုပ်ကြ။အဲဒါသူတို့ကိုရီးယားရဲ့ဗုဒ္ဓနေ့ပူဇော်ပွဲပေါ့။သီရိလင်္ကာဗုဒ္ဓနေ့ပူဇော်ပွဲကတော့ဘုန်းကြီးတို့နဲ့အတူတူပါပဲ။ကဆုံလာပြီးနေပါပဲ။အဲသူတို့လည်းပဲရုပ်သေးတွေရုပ်ရှင်နေတဲ့ပူဇော်ကြ
ပန်းစီမီတွေအလှလှုပ်ပြီးတော့တရားသမီးတွေအလှလှုပ်ပြီးပူဇော်ကြတယ်အဲရုပ်သေးတွေမှာဆက်တက်ပြီးတော့လဲလှုပ်လှုပ်ရှားရှားလှုပ်ပြီးအဲလိုလေပူဇော်ကြတယ်အဲဘုန်းကြီးတို့ဒိဋ္ဌိလင်္ကာမှာရှိနေတော့ကပေါ့လေအခုတော့အဲလိုလှုပ်လားမလှုပ်လားတော့မသိပါဘူးဒီမှာလည်းပဲတဆောင်နိုင်တို့သရင်ကျုပ်မိထုံးဝဲတော့လို့တော့ရှည်တော့ကအဲဒီရုပ်သေးတွေနဲ့ကတွန်းနေနဲ့ဆရာသမီးအဆန်းနေနဲ့လောက်ကြတာရှိပါတယ်အခုတော့မလောက်တော့ပါဘူးဓမ္မရဲ့မတွေ့ရပါဘူးတဆောင်မုံလာကြီးကတော့ဗုဒ္ဓဘာသာနဲ့မပတ်သက်ပါဘူးတဆောင်မုံလာကြီးကအိန္ဒိယမှာနက္ခတ်ဆုံးတဲ့နေ့ဆိုပြီးတော့နက္ခတ်ဘွယ်သဘင်ကျင်းပါကြတယ်နက္ခတ်ဘွယ်သဘင်ကျင်းပါတော့ဒီလိုပဲစီတန်းလဲလဲပြီးတော့ကိုယ်ရဲ့ရှင်မယသမကပန်းပန်းတုံနိုင်ဆိုင်သက်ခင်ဘုကောင်းဆလာတွေဝတ်ပြီးတော့လှဲလဲပဲကြည်ကြနက္ခတ်ပူဇော်ဘွယ်နက္ခတ်ဆုံးတဲ့နေ့အဲဒီကနေပြီးဘုန်းကြီးတို့စီကူလာလိုက်တာအဲဒီတောင်းနိုင်ပွဲဆိုပြီးဖြစ်လာ။အဲဘုရားဘာသာအနေနဲ့ကတော့ဘာကူမှရွယ်တာမဟုတ်ပါဘူး။သူများလှုပ်လို့လိုက်လှုပ်လိုက်တာပါပဲ။သရဉ္ဇမိဘွယ်ကတော့မြတ်စွာဘုရားတောင်းဒိန်သာကအဘိဓမ္မာဒေသနာတော်ဟောကြားပြီးတော့ဇောင်းနှံ၃ွယ်နဲ့ဆင်းလာတာကိုကျိုးပြီးတော့မေးပူဇော်ကြတယ်လို့ဆိုတဲ့နေနဲ့ပူဇော်တာအဲ့ဒါကတော့တဘာဝလဲကြအတိတ်ပဲလဲရှိပါလားဒါကြောင့်ခြေကဆိုလို့ရှိရင်မေးမြင်းမှုပုံလောက်ပြီးတော့တောင်းပူဇော်ကြတရားရှင်ကမြင်းမှုတောင်းအတိုင်းဇောင်းနှံသုံးတွေနဲ့ဆင်းလာတာဒါကြောင့်ခြေစာပေဒီမှာမင်းမေးမြင်းမှုကိုခြေကျုပ်ဖွဲ့ဆိုတာတွေလည်းအများကြီးရှိတယ်။အဲ့ဒါကတော့သရင်ကျွလာ။အဲ့ဒါသောမုံလားကတော့ခုနပြောတဲ့နက္ခတ်ပွဲသဘင်ကကူးလာတဲ့ဟာပါပဲ။ဟုတ်ဘုရားပါဠိနဲ့တော့မဆိုင်ပါဘူး။ဒါပေမဲ့တချို့ကအဲ့ဒါကိုဆိုင်အောင်တော့ပြောသေးတယ်။ဒါဝတိန်သာကသုလာမဏိစေတီတော်ကိုပူဇော်တာပါတဲ့။အဲ့လိုပြောသေးတယ်။သုလာမဏိစေတီတော်ကတော့အမြဲတမ်းပဲချိန်ဖြစ်ဖြစ်ပူဇော်လို့ရဇမုလာကြီးနေမှာမဟုတ်ပါဘူး။ခိုင်ဘုန်းကြီးတို့တရားစာတရားမစသေးဘူး၈နာရီခွဲသွားပြီ။ဘယ်နဲ့လုံးလဲ။ဟမ်မနေ့ကဘာတရားဟောခဲ့လဲ။စိတ်ထားဖြူဖွေးချမ်းသာတရားစိတ်တရားပေါ့နော်စိတ်တရားဆိုတော့သာလုံးလုံးကြီးတင်တတ်တဆိတ်မို့လားအခရာတစ်လုံးနဲ့ဟုတ်လားအခရာတစ်လုံးနဲ့ဆိုတော့သိမကြပါဘူးခဏပဲရှိမှာပါခဏနဲ့ပြီးသွားမကောင်းဘူးမကောင်းပါဘူး။ဘာကြောင့်လဲ။ဟမ်ခဏနဲ့ပြီးတော့မညောင်းလဲမညောင်းဘူးလေ။စောစောလဲအိပ်ရတော့ဘော။ဟုတ်ဘူးလား။မဂ္ဂဒေဝဆရာတော်ကြီးမန္တလေးဆရာတော်ကြီးကရေးထားတယ်။အသီးတရားအညာတခုပမာရှု၍စိတ်ဟုမြညာဤတပါးမြတရားကိုကြက်စောင့်စည်းကုကလူရနတ်ရပြမာနိဗ္ဗာန်ရောက်ကြောင်းမှန်၏အသီးတရားမှာအညာကတခုတည်းပဲရှိတယ်အဲ့ဒီအသီးတရားလုံးဆွချင်တဲ့အခါကျတော့အညာတစ်ခုကိုပဲဖြတ်လိုက်တယ်ဆိုလို့ရှိရင
အသီးတရားလုံးရလာတယ်အဲ့ဒီအတိုင်းပဲကိုနှုတ်စိတ်သုံးပါရှိတာမှာစိတ်ကိုဖြူစင်အောင်ထားပြီးတော့စောင့်စည်းထိမ့်သိမ့်ကွညံ့ပြီးပြုရင်ပဲဆိုလို့ကြည့်ရင်ကိုနဲ့နှုတ်လည်းပဲကုသိုလ်တွေပဲဖြစ်ပြီးတော့ဖြူရပါတယ်ကိုဖြူတယ်နှုတ်ဖြူတယ်ကောင်းကျိုးချမ်းသာတွေကြီးရနိုင်တယ်ဒါကြောင့်မလို့စိတ်ဟာအရေးကြီးတယ်အသီးတရားအညာတခုပမာရှု၍စေဟုမြညာဤတဝါမြတရားကိုကြက်ဆောင်စည်းကိုကလွရနတ်ရွာမြမာနိဗ္ဗာန်ရောက်ကြောင်းမှ၏အဲ့ဒီစိတ်ကိုနိုင်အောင်တရားနဲ့ကိုညာထိမ့်သိမ့်ဆောင်စည်းဆောင်လျှောက်ပေးတယ်ဆိုလို့ရှိရင်တော့လူကျင်နာရတာပဲတဲ့လူပြေမှာဖြစ်ခြင်းလဲလူပြေမှာလူချမ်းသာဖြစ်နိုင်တယ်နတ်ပြေမှာဖြစ်ခြင်းလဲနတ်ချမ်းသာဖြစ်နိုင်တယ်မြမပြမဖြစ်ခြင်းလဲမြမပြမဖြစ်နိုင်တာပဲတဲ့နောက်ဆုံးမှနိဗ္ဗာန်ရခြင်းလည်းပဲအဲ့ဒီစိတ်ကိုသာဆောင်လျှောက်ထိန်သိမ်းကိုညံ့ပေးလို့ရှိရင်နိဗ္ဗာန်လည်းရတာပဲတဲ့လူကျင်တာရတယ်ဒိုင်လိုက်ဆိုကြည့်အောင်အသီးတရားအညာတခုပမာရှု၍စိတ်ဟုမြညာဤတပါးမြတ်တရားကိုကြက်ဆောင်စည်းကိုကလူရနတ်ရွာမြမာနိဗ္ဗာန်ရောက်ကြောင်းမှ၏အသီးတရားအညာတခုပမာရှု၍စိတ်ဟုမြည်ညာဤတပါးမြတ်တရားကိုကြဆောင်စည်းကိုကလူရနတ်ရွာမြမာနိဗ္ဗာန်ရောက်ကြောင်းမှန်၏
ဝသံသဗ္ဗေဝစိတ်တ္တဧကဓမ္မတသဗ္ဗေဝဝသမနကုဝသံလူတို့အနကုအစဉ်တစိုက်လာရကုန်၏စိတ်ကလောကကိုဖန်တီးတဲ့ဆောင်နေစိတ်ကလောကကိုဆွဲနေတယ်ဒါကြောင့်တခုရီသောသဘောဖြစ်တဲ့စိတ်ရဲ့အလိုအတိုင်းပဲလောကလူတွေကတတ္တဝါတွေကလိုက်ကြရတယ်စိတ်ကထိုင်နေရင်မလုပ်တော့ထိုင်လိုက်တာပေါ်ထားခြင်းရင်ထားလိုက်တာပေါ်တရားနာခြင်းရင်ထားလိုက်တာပေါ်စိတ်ကသီလသောက်တည်ခြင်းဟုတ်ကဲ့လားစားခြင်းရင်သွားခြင်းရင်အဲဘယ်သူကဖန်တီးပေးနေတာအဲ့တော့စိတ်အေးမကြည့်ဘူးလားအနာတပိန်တည်းကိုတစ်ချိန်ကမြတ်စွာဘုရားကဟောတယ်ဟာပတိတထေကြီးစိတ်တံစိတ်ကိုအရခိတံမဆောင်ရှောက်မထိန်သိမ့်အပ်သည်ရှိသောကာယကမ္မံပြီးကိုယ်ပြုမှုကိုလည်းအရခိတံမထိန်သိမ့်မဆောင်ရှောက်နိုင်ဝစီကမ္မံပြီးနှုတ်အပြောဆိုကိုလည်းအရခိတံမထိန်သိမ့်မဆောင်ရှောက်နိုင်စိတ်ကိုထိမ့်သိမ့်မထိမ့်သိမ့်မသောရှောင်းနိုင်လို့ဘောလို့ပင်စားထားတဲ့အခါကျတော့စိတ်ဟာကောင်းတဲ့ဘက်သွားတာများမလားမကောင်းတဲ့ဘက်သွားတာများကောင်းတဲ့ဘက်သွားတာများပါရဲ့ဗျာဟုတ်တယ်မဟုတ်လားလောကကြီးကလောဘဒေါသမောဟစတဲ့မကောင်းတဲ့တရားတွေပွားများနေတာမဟုတ်လားပွားများနေတော့စိတ်ကလည်းဒီတိုင်းပဲမထိမ့်မကုတ်ဖဲနဲ့လွတ်ထားရင်တော့ဘယ်ဘက်ပဲသွားမှာလဲဟုတ်ကဲ့လားဒီတော့စိတ်ကရေနဲ့မတူဘူးလားဘယ်လိုတူပါလဲရေကလည်းပဲမြေကြီးပေါ်လောင်းချလိုက်လို့ရှိရင်မြင့်ရာတက်သွားသလားနှိမ့်ရာစီးသွားသလားမြင့်ရာကိုတက်ခြင်းဖြင့်ရှေ့ကအသာအသီးလုပ်ပြရတယ်မဟုတ်လားမှန်ပါဗျာမိုးပြေရေကာတာတို့လိုအဲ့ဒါအသာအသီးလုပ်ပြီးမှတန့်သွားပြီးတော့နောက်ပြန်တယ်မဟုတ်လားစိတ်ကလည်းဒီတိုင်းပဲရှေ့ကအသာအသီးမလုပ်ပဲလွတ်ထားလိုက်လို့ရှိရင်တော့အောက်ဘက်ပဲသွားတာပဲအောက်ဘက်ဆိုတာအကုသိုလ်ပဲလားကုသိုလ်ပဲလားအကုသိုလ်ပဲပါဗျာအကုသိုလ်ပဲပဲသွားတာပဲအဲ့တော့အတားအဆီးလှုပ်ပေးလိုက်လို့ရှိရင်တော့ရပ်တန့်သွားပြီးတော့အထက်ပဲပြန်ဆန်နိုင်တယ်တဲ့ကုသိုလ်ပဲပြန်ပြီးရောက်နိုင်တယ်ဘာနဲ့တောင်းလို့လောကအဆိုးရှိတယ်မဟုတ်လားသတိဓမ္မဉာဏ်မြေကတုတ်တဲ့ဟုတ်ကဲ့လားသတိကတော့စိတ်ကိုအကုသိုလ်ပဲမရောရအောင်ဓမ္မသပွဲတားပေးတယ်ဉာဏ်ကတော့ပိုးခံအောင်မြေကတုတ်သပွဲစိတ်ကိုတားပြီးတော့အထက်ပြန်တင်ပေးတယ်အဲ့ဒါဟာဘုရားဟောဒေသနာကိုရှင်းစရာတော့ရှင်းလူကြီးများဘာသာပြန်ပြီးအဆူပြူကြတာပါဘုရားဟောဒေသနာတော်မှာကိလေသာလောဘဒေါသမောဟဆိုတဲ့အကုသိုလ်ကိလေသာရေအရင်အောက်ပဲမစည်းကျင်မှုဆိုလို့ရှိရင်တတိနဲ့တားပါတတိနဲ့တားပါအဲ့ဒီရေအရင်မစည်းယုံမကဘူးလုံးဝပိတ်ပြီးတော့အထက်ပဲပြန်ញင်နေဆိုလို့ရှိရင်တော့တဲ့ဉာဏ်နဲ့ပါထတာပါတဲ့။ဘာဉာဏ်လဲဆိုတော့ဝိပဿနာဉာဏ်၊မေဉာဏ်၊ဖူဉာဏ်။အဲ့ဒါနဲ့တားပါတဲ့။အဲ့ဒါနဲ့တားရင်တော့သူအောင်လုံးဝမစည်းတော့ဘူးတဲ့။အထက်ပြန်ဆန်းပြီးကုသိုလ်တရားတွေပဲဖြစ်တော့တယ်တဲ့။
ိလေရေရင်စီလာတဲ့သင်တွင်ပါနဲ့တာမီနီကိလေရေရင်စီလာတဲ့အစဉ်သတိဓာပါမီကိလေရေရင်စီလာတဲ့သင်တွင်ပါနဲ့ပိတ်မီနီပိတ်တယ်ဆိုတာတော့လုံးဝအောက်မစီရတော့ကိလေရေရင်စီလာလှင်သင်တွင်ပါနဲ့ပိတ်မီနီကိလေရေရင်စီလာလှင်အစဉ်ညာနဲ့ပိတ်ပါမီမေညာလေးတွေတာခိုင်ပေမူကိလေရေရင်စီမဝင်အစဉ်ပိတ်တော့သည်မေညာအထီရရင်လုံးဝပိတ်တော့သည်မေညာအထီမရသေးခင်တော့ဝိပဿနာညာသက်သက်နဲ့တော့နည်းနည်းပေါက်တဲ့အခါပေါက်ပေါက်သွားသေးတယ်ကိုင်းလိုက်သူကိလေရေရင်စီလာလင်သင်တွင်ပါနှင့်ဒါမီနီသင်တွင်ပါနှင့်ဒါမီနီကိလေရေရင်သီလာလင်အစဉ်သတိဓာပါမီအစဉ်သတိဓာပါမီသို့ကိလေကိလေရေရင်သီလာလင်သင်တွင်ပါနှင့်ပိတ်ပြီနီကိလေရေရင်သီလာလင်အစဉ်ညာနှင့်ပိတ်ပါမည်သို့ဖြစ်ခြင်းဖြစ်နေပြီဆိုလို့ချင်း
လိုချင်တယ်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 လို့လိုချင်တဲ့လောဘကိလေသာစိတ်ကိုစွစွဆိုင်ဆိုင်ရှုစွစွဆိုင်ဆိုင်ရှုလို့ရှုစိတ်ကအကောင်းရင်လိုချင်တဲ့လောဘစိတ်ပျောက်သွားရောဟုတ်ကဲ့လားအဲစွစွရှုစိတ်ကအာမကောင်းရင်တော့လိုချင်တဲ့စိတ်ကမပြောက်ဖင်းနဲ့ပောက်တဲ့အခါအောက်ပေါက်မထွက်ပြီဘူးလားအဲဒီတော့ရှုစိတ်ကနိုင်နိုင်တားခိုင်းအောင်ပိတ်ဖို့မလိုဘူးလားမလိုပါဘူးခင်ဗျအဲလိုဆိုလို့ရှိရင်ရတာပဲဟုတ်ကဲ့လားအဲဒီလိုပယင်းပယင်းနဲ့လိုချင်စိတ်လောဘစိတ်ဆိုးစိတ်ဒေါသသူတို့ရဲ့ဖြစ်ပေါ်လာတာပျောက်သွားတာဖြစ်ပေါ်လာတာပျောက်သွားတာရှူရင်းနဲ့တွေ့သွားသိသွားပြီဆိုတဲ့အခါကျတော့နန္တရာရဲ့အဖြစ်ပြင်သိမလားဘူးလားသိပါပါဘုရားအဲဥရိယပိယညာမယ်အဲ့တော့ဖြစ်ပေါ်လာသိပျောက်သွားတာသိတဲ့အခါကျတော့အဲ့ဒီအတန်တစ်ဖြစ်သေးဖြစ်တစ်ဖြစ်သေးပြက်နေတာတွေ့နေတော့ဩဒီသဘာဝကဖြစ်ပြီးပြက်နေတယ်မမြဲတဲ့သဘောပဲဒီသဘောမျှပဲလို့သိမသွားဘူးလားသိပါပါသိသွားတော့အနိစ္စလက္ခဏာပါသိမသွားဘူးလားသိသွားပါတယ်အဲသိသွားတယ်အဲ့ဒီအနိစ္စလက္ခဏာသိသွားပြီဆိုလို့ချင်းဒုက္ခလက္ခဏာအနတ္တလက္ခဏာသိဖို့လဲမဝေးတော့ဘူးချက်မကြခင်မဲသိသွားတော့တာပဲအဲ့ဒီလက္ခဏာရေးသုံးပါးကိုလောဘကိုရှူရင်းရှူရင်းနဲ့လက္ခဏာရေးသုံးပါးသိသွားပြီဆိုတဲ့အခါကျတော့အဲ့ဒါသမသနာညာဘောဟုတ်ကဲ့လားမမြဲစင်ရဲ့ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ဆိုတဲ့သဘောသုံးမျိုးကိုဆင်ញံသုံးသပ်ပြီးသိမှာလားသမန္တရာအဲ့ဒါလိုနဲ့ဆက်ရှုလို့ရှင်ဆက်ပြီးရှေ့ပဲတက်သွားရှေ့တက်သွားပြီဆိုလို့ရှင်နောက်ဆုံးမှာမညာဘုညာအတိမရဘူးလားရပြီဆိုတဲ့အခါကျတော့ခန္ဓာကိလေသာတခါတည်းအမြစ်ပြန်ငြိမ့်မသွားဘူးလားငြိမ့်ပါပါခင်ဗျာမညာဘုညာနဲ့တားလိုက်တာအပိတ်လိုက်တာဟုတ်ရဲ့လားဒါကြောင့်ကိလေသာရင်သီလလင်သွင်တွင်ပါနဲ့တာမြည်နေကိလေသာရင်သီလလင်အစဉ်သတိဒါပါမြည်ကိလေသာရင်သီလလင်သွင်တွင်ပါနဲ့ပိတ်မြည်နေကိလေသာရင်သီလလင်အစဉ်ညာနဲ့ပိတ်ပါမြည်မညာလေးတွေတာခိုင်းပေမူကိလေရေရင်စီမဝင်အစဉ်ပိတ်တော်သည်လုံးဝကိလေသာငြိမ့်သွားတော့ဆင်းရဲဆင်းရဲငြိမ့်တော့ပါတွေ့တော့အဲ့ဒီချမ်းသာဟာဗြမပြေွယ်မဟုတ်လားဟုတ်ကဲ့လားဆင်းရဲငြိမ့်နေတဲ့ဆင်းရဲမရှိရဲ့မရှိဘဲနေတဲ့ချမ်းသာမဟုတ်လားအဲ့ဒီချမ်းသာပြည့်ဦးမလားပြည့်ပါဘူးဗျာဘာလို့မပြည့်တော့အရှိတရားမဟုတ်ဟုတ်ကဲ့လားအဖြစ်တရားမဟုတ်ဒီတော့အဲ့ဒီလောဘဒေါသမောဟကိလေသာမလားနိုင်အောင်မဝင်နိုင်အောင်တားတာလဲစိတ်ပဲမဟုတ်လားတခါလုံးဝဘိဗိဒာမဝင်လာနိုင်အောင်ပိတ်တာလဲစိတ်ပဲမဟုတ်လားအဲ့ဒီတော့စိတ်အရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်အနာတပိသတိကိုမြတ်စွာဘုရားကကဟပတိသတိကြီးစိတ်တံစိတ်ကိုအာရခိတံမစောင့်ရှောက်မထိန်သိမ်းအပ်သည်ရှိသောကာယကမ္မံပိကိုယ်ပြုမှုကိုလည်းမထိန်သိမ်းနိုင်တဲ့ဝစီကမ္မံပိနှုတ်ပြောဆိုကိုလည်းအာရခိတံမထိန်သိမ်းနိုင်တော့တဲ့စိတ်မှမထိန်သိမ်းနိုင်မှုဆိုလို့ရှိရင်အဲ့ဒီစိတ်ကြောင့်ပဲကိုယ်ပြုမှုကဖြစ်တာမဟုတ်လားမှန်ပါဗျာအဲ့ဒီနှုတ်စိတ်ကြောင့်ပဲနှုတ်ကပြောတာမဟုတ်လားအဲ့တော့စိတ်မှမထိန်နိုင်ဘူးဆိုလို့ရှင်အဲ့ဒီစိတ်ထဲမှာပါတဲ့ကိလေသာနဲ့တကွာသောစိတ်ကြောင့်မကောင်းတဲ့
ိုပြုမှုမပြုမှုကိုပဲဘူးလားကောင်းတဲ့မကောင်းတဲ့နှုတ်ပြောစုကိုမပြောမိပဲဘူးလားအဲဒါလို့ဆိုချမ်းသာပါလားဆင်းရဲပါလားဟုတ်ကဲ့လားစိတ်ပုတ်နှုတ်ပုတ်အလုံးပုတ်လင်မြတ်မုံ၍ဆင်းရဲသည်ဟုတ်ကဲ့လားဒါကြောင့်မြတ်စွာဘုရားကကဟပတိသထေကြီးစိတ်တံစိတ်ကိုရခိတံစောင့်ရှောက်ထိမ့်သိမ့်အပ်သည်ရှိသောကာယကမ္မံပြီးကိုယ်ပြုမှုကိုလည်းရခိတံစိတ်ရှင်စောင့်ရှောက်နိုင်၏ဝစီကမ္မံပြီးနှုတ်ပြောစုကိုလည်းရခိတံစောင့်ရှောက်နိုင်၏စိတ်ကိုမှစိတ်ထဲမှလောဘဒေါသမောဟဆိုတဲ့မကောင်းတဲ့အကုသိုလ်ကိလေသာစိတ်တွေမဝင်အောင်ထိနိုင်ပြီဆိုရင်အဲ့ဒီစိတ်ဟာဖြူမလားမဲမလားဖြူပါဘူးဖြူပြီဆိုတော့သူ့ကြောင့်ဖြစ်ပေါ်တဲ့ကိုယ်အပြုမှုဟာအပြစ်ကင်းသလားမကင်းဘူးလားအဲ့ဒီတော့ကောင်းကျိုးရတယ်သူ့ကြောင့်ဖြစ်ပေါ်တဲ့နှုတ်ပြောဆိုကတော့အပြစ်ကင်းသလားမကင်းဘူးလားကင်းတော့ကောင်းကျိုးချမ်းသာရတယ်ဟုတ်တယ်မဟုတ်လားသိဖြူနှုတ်ဖြူအလုံးဖြူရင်ညာချေချမ်းသာသည်မသေးကြဘူးလားသေပါရဲ့ဗျာအဲ့တော့လူရင်းကပါလေစာလုံးလုံးကြီးတင်တတ်တာဒါပါပဲဟုတ်ကဲ့လားအဲ့ဒါကိုနိုင်ဖို့လိုတယ်မဟုတ်လားမြင်နိုင်ခဲ့သောတိမ်မွေးလာ၍သူကြလိုရာကြတတ်ပါသည်ပမာမြောင်နှိုင်းစိတ်စင်ရိုင်းကိုထူတိုင်းဖြေချို့ထင်နိုင်လို့၍မကွမထိန်ညွတ်တိုင်းရင်ကအငြိမ်ချမ်းသာမရပါဘဲဘူပြာဆင်ကဲလွန်ဆင်းရဲသည်မိုင်မဲသူတို့လမ်းစဉ်သည်စိတ်ထိနိုင်ဘူးလားမထိနိုင်ဘူးလားထိနိုင်ပါဗျာအဲသူရဲ့လမ်းစဉ်ကတော့အောက်လမ်းစဉ်လားအထက်လမ်းစဉ်လားဟုတ်ကဲ့လားဒါဖြင့်ဒီပရိသတ်ရဲ့လမ်းစဉ်ကတော့ဘယ်လမ်းစဉ်တော့ဘာကြောင့်စိတ်ကိုထိညာလို့အခုတရားနာနေတာဟာစိတ်ထိန်းဤကိုသိဖို့မြတ်စွာဘုရားရဲ့ဤတွေနားထောင်နေတာမဟုတ်လားဟုတ်ပါဘူးခင်ဗျာအဲအဲ့ဒါထိမိဆိုလို့ရှိရင်တော့အထက်သွားမယ်ဟုတ်ကဲ့လားဟုတ်ပါဘူးခင်ဗျာမြင်နိုင်ငယ်စွာသိမ်မွေးလှ၍သူကြလိုရာကြတတ်ပါသည်ပမာမြောင်နိုင်စိတ်စင်ရိုင်းကိုခြင်းနိုင်ညာရှင်သံပစင်နှင့်အစင်ချွန်းဥတ်တတိချုပ်၍မလုံမယိုင်ကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူချမ်းသာတူသည်ကောင်းကျိုးချွေလိမ့်မည်သာကိုအောက်လမ်းလာထက်သမ်းပါဘုရားဘာကြောင့်ဟုတ်ကဲ့လားအဲ့ဒါမြတ်စွာဘုရားဟောထားတဲ့ပါဠိကာထာကိုပါသပြန်ထားတာနော်သူတုတ်တသံသူနေဘူးနာယထာကမ္မနိပါတိနာစိတ်တံရခိတမေဓာဝီစိတ်တံဂုတံဒုက္ခဝဟံမြတ်စွာဘုရားလက်ထက်ကသတိသားတရားလောကကြီးညီငွေလို့လောကထဲနေရတာဆင်းရဲလာတယ်ဒီဆင်းရဲကလွတ်အောင်လှုပ်ခြင်းနဲ့ဆိုပြီးတော့စဉ်းစားတော့လည်းဘယ်လိုလုပ်ရမှမသိဒါနဲ့သူနဲ့ယဉ်သိတဲ့တန်ဃာတော်တပါးကိုလျှောက်ထားတယ်အရှင်ဘုရားတပည့်တော်လောကကြီးညီငွေပါတယ်ဒီလောကထဲနေရတာဆင်းရဲလုံလုံလို့လောကဆင်းရဲကလွတ်ခြင်းလို့ဘယ်လိုများလုပ်ရပါမလဲဘုရားသူတို့ပြောလို့ရရင်တော့ပထမဘုန်းကြီးကဒါနပြုွယ်ဒါနအမျိုးမျိုးသူပြောပြီးပြုခဲ့တယ်
သူပြောတဲ့အတိုင်းတကားလေးကလည်းဌာနတွေပြူတယ်မျိုးစုံဒါပေမဲ့သူဆင်းရဲကမလွတ်သေးဘူးထပ်မိတယ်ရှင်ပြဆင်းရဲကမလွတ်သေးဘူးနည်းနည်းပါပါပဲနေရထိုင်ရတာအဆင်ပြေသလိုချမ်းသာသလိုရှိတယ်အဲ့တော့နောက်ထပ်ဘာလုပ်ရအောင်လဲအာမင်ဒီလိုဆိုလို့ရှင်သီလဆောက်တည်ဆောက်ထိတ်ခွဲငါးပါးသီလရှင်းပါးသီလဆယ်ပါးသီလဒါနဲ့သီလဆောက်တည်ဆောက်ထိတ်နေသီလသောက်တည်းစောင့်ထိုင်းတော့ပိုးပြီးတော့ကိုယ်ရောနှုတ်ရောစိတ်ရောငြိမ်းချမ်းလာတဲ့သဘောတွေ့ရတယ်။တော်တော်လေးတော့အဆင်ပြေလာပြီ။ဒါပေမဲ့အများကြီးလူသေးတယ်။ဒါနဲ့မေးပြန်တယ်ရှင်ဘုရားနောက်ထပ်ဘာလုပ်အောင်လဲဘုရား။နောက်ထပ်ကတော့မင်းဘာဝနာပွားဖို့ရှိတာပဲ။ဘာဝနာပွားတယ်ဆိုတာဘယ်လိုပါလဲဘုရား။ဘာဝနာပွားတယ်ဆိုတာခန္ဓာကိုယ်နဲ့စိတ်မှာဖြစ်နေတဲ့သဘာဝတွေကိုဖြစ်တဲ့အတိုင်းတတိနဲ့မပြတ်ဆောင်ရှုနေတာပါပဲကွယ်တတိတော့အဲ့လိုဆိုရင်တော့အိမ်မှာနေလို့ဖြစ်ပါဦးဗျာအိမ်မှာနေရင်တော့အဲ့လိုလို့လို့မရဘူးအေးအဲ့လိုဆိုလို့ရှင်လဲယဟန်ဝတ်ဖို့ကွယ်ဆိုကောင်းပါပြီဗျာတတိတော့ယဟန်ပြုပေးပါဒါနဲ့သူကလည်းဆင်းရဲကအမှန်တန်လွတ်ချင်နေတော့ယဟန်ပြုတယ်။ယဟန်ပြုတဲ့အခါကျတော့ယဟန်ပြစ်တော့သူရဲ့ဥပိသေစရာသူကဝီနည်းသမားဖြစ်တော့ယဟန်ပြစ်ကြတဲ့ကဝီနည်းသိက္ခာပုဒ်တွေချက်သင်ပေးတယ်။ဟိုဟာမလုပ်ရဘူးဒါမလုပ်ရဘူးဟိုဟာမပြောရဘူးဒါမပြောရဘူးဟိုလိုပြောရင်ဘယ်လိုအပြစ်သင့်တယ်ဒီလိုပြောရင်ဘယ်လိုအပြစ်သင့်တယ်ဟိုလိုမသွားရဘူးဒီလိုမထိုင်ရဘူးကိုယ်လိုမစားရဘူးဒီလိုမစားရဘူးနဲ့ဟိုရှုပ်ပွေးသွားတယ်ဒါနဲ့စိတ်ညစ်သွားတယ်ခဲ့တာဒီတိုင်းဆိုရင်တော့ဖြစ်ပါဘူးဒါနဲ့တခါသူရဲ့ဓမ္မသရိယာဆရာကအဘိဓမ္မာသမားဆိုတော့ဒါတွေကစိတ်စေတရုပ်တွေလောဘဆိုတာဆင်းငရဲအောက်ကိုဆွဲချရတဲ့ဒေါသကဘိုးဆွဲချရတဲ့တဲ့မာနဆိုလို့ရှင်ဘိုးဆိုးတယ်စသည်ဖြင့်သင်ပေးတဲ့အခါကျတော့နေရမရှိဘူးဖြစ်တယ်ဟိုဟာမလုပ်ရဒါမလုပ်ရဟိုဟာကြောက်ရဒါကြောက်ရအဲ့ဒါနဲ့ဒါပေမဲ့သူကြိတ်မိတ်ပြီးတော့နေပါတယ်ကြိတ်မိတ်ပြီးနေပေမဲ့စိတ်ကမပျော်ဘူးခြေမဆန့်တာလက်မဆန့်တာဖြစ်နေလို့စီမင်းဥပဒေဝီနေတွေကအဲ့ဒါနဲ့မပြောမပြောတော့စားလည်းမစားနိုင်ဘူးဒါနဲ့ပိန်ချုံးတာအကျော်ပြန်ပြန်ချတယ်အဲ့ဒီလိုဖြစ်တယ်ဒါနဲ့ဥစဉ်လေးတွေကိုရင်လေးတွေမြင်တယ်အရှင်ဘုရားဘာဖြစ်တာလို့အရင်တော့ကလည်းမတူပါလားပိန်လိုက်တယ်လွန်လို့အကျော်တွေလည်းပြန်ပြန်ချတာမပြောဘူးမပြောဘူးအရှင်ဘုရားတရားအထုတ်နေပဲတရားအထုတ်တာပြောမှာပေါ့မပြောဘူးဒါနဲ့သူတို့နေကဥစဉ်နေကိုင်နေကဒီဥစဉ်ကိုမြတ်စွာဘုရားစီခေါ်သွားတယ်မြတ်စွာဘုရားဒီဟန်တော်လေးဟာရောက်လာတော့ကပြိပိဖြူဖြူနဲ့သတ်သတ်ပဲပဲရှိပါတယ်သူပိန်ချုံးပြီးအကျော်ပြင်းပြင်းထားလို့အယိုးတွေလည်းပေါ်လို့အဲ့လိုဖြစ်နေပါလေသူ့မေးကြည့်တဲ့အခါကျတော့မပြောဘူးလို့ပြောပါတယ်ဗျာ။ဒါနဲ့မြတ်စွာဘုရားကအဲယဟန်လေးမင်းမပြောဘူးဆိုတာဟုတ်လား။ဟုတ်ပါတယ်ဗျာ။ဘာဖြစ်လို့မပြောတော့။တပည့်တော်ဆင်းရဲဒုက္ခရင်လို့ချမ်းသာခြင်းလို့သာသနာရဲဝင်လာပါတယ်သာသနာရဲရောက်တော့ကိုယ်ဟာမလုပ်ရဒါမလုပ်ရဟိုလိုမကန်ရဒီလိုမကန်ရဟိုလိုမသွားရဒီလိုမရမသွားရဟိုလိုမပြောရဒီလိုမပြောရနဲ့အချုပ်အခြေတွေများတော့တပြည့်တော့မနေတတ်ပါဘူးခင်ဗျာအဲ့ဒါကြောင့်မပြောပါဘူးအချုပ်အခြေများတယ်ဆိုတာမင်းဆောင်သီးထိမ့်သိမ့်ရတာတွေများလားမဟုတ်လားမှန်ပါခင်ဗျာဒါဖြင့်ဆောင်သီးထိမ့်သိမ့်ရတာမများပဲနဲ့တခုရဲဆိုလို့ရှိရင်မင်းနေနိုင်မလားအာ
မြတ်စွာဘုရားတခုတည်းဆိုလို့ရှိရင်တပည့်တော်နေနိုင်ပါတယ်စောင့်ဆောင်စောင့်စည်းထိမ့်သိမ့်နိုင်ပါတယ်ဧကောင်မိဒါပြင်မင်းတခုပဲစောင့်စည်းတော့တခြားအရေဘာမှမလိုဘူးဘယ်ဟာစောင့်စည်းရပါမလဲဘုရားစိတ်ကိုစောင့်စည်းအဲ့ဒီစိတ်တခုတည်းမင်းစောင့်စည်းတော့တခြားဘာမှမစောင့်စည်းဘူးအစိတ်ရဲ့သဘောကတော့ဒီလိုရှိတယ်အဲ့ဒါလေးတော့သိထားအောင်နည်းနည်းပြောမယ်သုတုတ်တသံသူနေဘူးနာယထကာမနိပါတိနာစေတံရခေထမေတာဝီစေတံဂုတ်တံဒုခဝဟံသုတုတ်တသံအမတံသိမြင်နိုင်ကြသောသူနေဘူးနာအမတံသိမွေသောယထยัตถกามนิพพานินังสุจะลุยาอายุ၌จัตตะโตสิทธังสิกโกเมธาวีปัญญาสีวีระกติสังโยชน์ไถ่ๆอิเอวังอิตุตวนปิติยหังเหสีแลสิทธังสิกโกระกิฏาสังโยชน์ไถ่ๆยาอิกุฏฏังสังโยชน์ไถ่ๆปี้อยู่ลุงจุงปี้โตစေတံစေတိဒုက္ခဝဟံနိဗ္ဗာန်တိုင်အောင်ချမ်းသာကိုဆောင်တတ်၏အဲ့ဒါစိတ်ရဲ့သဘောပဲသိမြင်မှုရာခက်တယ်ပါခက်ပါတယ်သူသွားခြင်းဟာအာယုသွားတာပဲအမတန်လည်းသိမှုရတဲ့သို့တော်လည်းပဲသူ့ကိုနိုင်အောင်စောင့်ရှောက်တဲ့နေလန်ရှိတယ်ပညာရှိများတော့အဲ့ဒီစောင့်ရှောက်တဲ့နေလန်းနဲ့ဒီစိတ်ကိုစောင့်ရှောက်ထိန်းသိမ်းရတယ်တဲ့အဲ့လိုစောင့်ရှောက်ထိန်းသိမ်းတဲ့အတွက်သူတို့စိတ်ကိုနိုင်တော့ကစိတ်ရဲ့အလိုတိုင်းမလိုက်ရပဲနဲ့သူတို့အလိုတိုင်းစိတ်ကိုပါအောင်ယူပြီးတော့လိုရာကိုလောက်တဲ့အတွက်ချမ်းသာကြတယ်တချို့လည်းနိဗ္ဗာန်ကြောက်မရကြသေးအဲ့ဒီသဘောရှိတယ်သင်လည်းပဲနေရှိတာရှိတဲ့နေကိုဇွဲကောင်းကောင်းနဲ့အသုံးပြုပြီးစောင့်ရှောက်မယ်ဆိုလို့ရှိရင်သင်လည်းပဲနိဗ္ဗာန်တရားရနိုင်တာပဲ။အဲ့ဒါမြတ်စွာဘုရားစိတ်ရဲ့သဘာဝကိုသူပြောပြတာ။သူတုတ်တသံသူနေဘူးနာယတ္ထကာမနိပါတိနာစေတံရခေထမေတာဝီစေတံဂုတ်တံဒုက္ခဝဟံအမတန်သိမြင်နိုင်ခဲ့တယ်အမတန်သိမှုရယ်သူသွားခြင်းဟာအာယုံသွားတာပဲကိုသွားခြင်းဟာအာယုံသူ့ဆွဲလို့မရဘူးအဲ့ဒီစိတ်ကိုပညာရှိများတော့စိတ်ကိုစောင့်စည်းထိမ့်သိမ့်နဲ့နီးနဲ့စောင့်စည်းထိမ့်သိမ့်ရတယ်အဲ့ဒါလိုစောင့်စည်းထိမ့်သိမ့်တဲ့အတွက်နိဗ္ဗာန်စိုင်အောင်ချမ်းသာရကြတယ်ဒါရောက်တင်လည်းပဲအဲ့ဒီစိတ်တစ်ခုတည်းပဲစောင့်စည်းတော့ရိဒာငိုက်ပလားမှန်ပါဘုရားသိကြလားမှန်ပါဘုရားဘာပဲစောင့်စည်းရမှာလဲမှန်ပါဘုရားအဲ့တော့စောင့်စည်းစရာများသလားနည်းသလားမှန်ပါဘုရားအဲ့တော့စောင့်စည်းနိုင်မှာပေါ့မှန်ပါဘုရားဟုတ်ဘူးလားတိုင်းလိုက်စို့မြင်နိုင်ခဲ့စွာသိမွေလာ၍သိမွေလာ၍သူကြလိုရာသူကြလိုရာจัตตปาติจัตตปาติปมาเหมี่ยว၌ปมาเหมี่ยว၌สิทธิ์สิญไญโกสิทธิ์สิญไญโกทุตัยภิชฌทุตัยภิชฌเทนัยหลุ่ยเทนัยหลุ่ยมกุมะเถยညွတ်တိုင်းရင်ငါအငြိမ်ချမ်းသာမရပါပဲလူပြဆင်ကဲလွန်ဆင်းရည်သည်မိုင်မဲသူတို့လမ်းစဉ်သည်မြင်နိုင်ခဲ့စွာသိမ်မွေ့လာ၍သူကြလိုရာသူကြလိုရာယတ္တပါတိယတ္တပါတိဗ
ဗမာမြောင်၌စိတ်စင်ရိုင်းကိုထူတိုင်းဖြေချို့ထင်တိုင်းလွတ်၍မကွန်မထိန်ညွတ်တိုင်းရင်ကဧငိမ့်ချမ်းသာမရပါပဲဥပယာစင်ကဲသိသိရဲ့သည်မိုင်မဲသူတို့လမ်းစဉ်သည်သို့လမ်းစဉ်တစ်ဖက်ကဆိုကြအောင်ဆိုတော့အထက်လမ်းစဉ်လားအောက်လမ်းစဉ်လားမြင်နိုင်ခဲ့စွာသိမ့်မွေလှ၍သူကြလိုရာကျတတ်ပါသည်ဗမာမြောင်၌စိတ်စင်ရိုင်းကိုရှင်နိုင်ညာရှင်သံပစင်နဲ့အစင်ချုံအုပ်ပတိချုံ၍မလုံမရိုင်းကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူသံသာတို့သည်ကောင်းကျိုးကြွယ်လေးမိသာကိုမြင်နိုင်ခဲ့စွာသိမ့်မွေ့လှ၍သူကြလိုရာကြတတ်ပါသည်ပမာမြောင်၌သိစေရိုင်းကိုထူတိုင်းဖြေချို့ထင်တိုင်းလွတ်၍မကွန်မထိန်ညွတ်တိုင်းရင်ကဧငိမ့်ချမ်းသာမရပါပဲဘူပြာစင်ကဲလွန်စင်ရည်သည်မိုင်မဲသူတို့လမ်းစဉ်သည်အဲလွဲနေပြီမြင်နိုင်ခဲ့စွာသိမ့်မွေ့လှ၍သူကြလိုရာကြတတ်ပါသည်ပမာမြောင်၌သိသိရိုင်းကိုရှင်နိုင်ညာရှင်သံပစင်နဲ့အစင်ချုံအုပ်ပတိချုံ၍မလုံမရိုင်းကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူသံသာတို့သည်ကောင်းကျိုးကြွယ်လေးမိသာကို
ပစင်ဆိုတာဆင်းခြင်းမျောမြေညာဆင်းခြင်းမျောမြေညာကိုတံပစင်ညာတံပစင်လို့ခေါ်တယ်ဟုတ်ကဲ့လားမှန်ပါဗျာတတိနဲ့လည်းထိတ်ထားတယ်ဆင်းခြင်းမျောမြေနဲ့လည်းပဲမျောမြေညာနဲ့လည်းပဲဆင်းခြင်းစဉ်းစားဝေဖန်ပြီးတော့ဒီစိတ်ကိုတောင်းလျှောက်ထိမ့်သိမ့်နေဆိုရင်မရနိုင်ဘူးလားမှန်ပါဗျာရနိုင်တယ်ဒါပေမဲ့သတိပဋ္ဌာန်ဝိပဿနာသမားကတော့အဲ့လိုဆင်ခြင်းနေစရာလိုသေးလားလိုပါဘူးဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲရှုမှတ်ရမှာပဲမဟုတ်လားစိတ်ဆိုးရင်စိတ်ဆိုးတယ်လို့ရှုမှတ်ရမယ်အိမ်ပြန်ခြင်းရင်တရားနာတော့ငိုင်းနေရင်ဟုတ်ကဲ့လားမငိုက်ဘူးလားငိုက်ပါဘူးဗျာ။ဟောအိပ်ပြောသွားလို့မငိုက်တာအိပ်ပြောသွားလို့မပြောဘူး။အေးဒီတော့အဲ့ဒါလို့ရှုပြီဆိုလို့ရှိရင်တော့မကောင်းတဲ့စိတ်ကပျောက်ပျောက်ပြက်ပြက်သွားပြီးနောက်ကြပြန်မလာတော့ဘူးပေါ့။ဟုတ်လား။ဒါပေမဲ့တခါတည်းရမှာชูษามาไอ้สิทธิ์กูชูสิทธิ์ก็နိုင်ล่ะไอ้สิทธิ์ก็กิเลสาสิทธิ์ก็နိုင်ล่ะกิเลสาสิทธิ์ก็နိုင်ပါเลยเนี่ยหอกเหรอครับเนี่ยก็อาภิญสุรุษีเนาะไอ้กูตาตายาตัดเม็ดเนี่ยไอ้กูยောက်ยောက်ตัวได้โลภหมดล่ะครับเออไอ้โลภอาทุษะมาไม่เว้นมุล่ะဝင်တယ်တဲ့ဒါပေမဲ့အဲ့ဒါမလျှော့ရဘူးသူ့ကိုရှုပဲရှုရမယ်ပြန်ဉာဏ်နဲ့ပြန်ဉာဏ်နဲ့သတိရခြင်းသတိရခြင်းနဲ့အဖေမြင်ရင်အဖေမြင်ရင်မြင်ရင်နဲ့အမေမြင်ရင်မြင်ရင်နဲ့အဲ့လိုစူးစူးဆိုင်ဆိုင်နဲ့မလွတ်တမ်းရှုမှတ်တယ်ဆိုလို့ရှိရင်အဲ့ဒီစိတ်ဟာတဖြည်းဖြည်းရည်ကြီးသွားပြီးတော့အိမ်ပြန်ဉာဏ်နဲ့စိတ်ပျောက်သွားရောပြောက်သွားပြီဆိုလို့ရှိရင်တော့တရားစိတ်တည်းတည်းဖြစ်ပြီပေါ့အဲ့ဒါကိုလည်းပဲမြတ်စွာဘုရားကစိတ်အကြောင်းသိလို့ငါးနဲ့ဥပမာပြုပြီးတော့ဟောတယ်ဝါရီသောဝအဖန္ဒနာသဗ္ဗလံစိတ်တံဒုရခံဒုန်ိဝါရယံဥဇုံကရောတိမေတာဝိဥသူကာရောဝတေသနံဝါရိဇောဝါထလေခိတ်တော်ဩကမောကတဥပတောပရိဖန္တိတံစိတ်တံမာရတေယံပဟာတဝေဝါရိဇောဆိုရမှာဣဒံစိတ်တံဤစိတ်သည်ဖန္တနတစ်ဖြတ်ဖြတ်ဒုဏ္ဏဤသရဏံတစ်ဖြတ်ဖြတ်ခုံဏဤသဗ္ဗလံလျှက်ပေါ်လောလိတာဤဖန္ဒနာသဗ္ဗလံစိတ်တံဒုရခံစောင့်ရှောက်ဖို့ရလေခဲယံဤဒုံနီဝရယံမသွားသင့်တဲ့အာယုံကိုမသွားအောင်တားမြစ်ဖို့ရလေခဲယံဤဝါရိသောရေ၌ပြောပန်ရေနေငါသည်ထလေကြီးကုန်၌ခိတ်တံပြစ်တင်၍ထားအသည်ရှိသောဖန္တတိပရိဖန္တတိဣဝတဖြတ်ဖြတ်တုံတဆတ်ဆတ်ခုံတကယ်လို့ဣဒံဘိစိတ်တံကမ္မထံအာယုံ၌မပြောပိုင်နိုင်သောဤစိတ်သည်လေပရိဖန္တတိတဖြတ်ဖြတ်တုံဤပရိဖန္တတိတဖြတ်ဖြတ်တုံတဆတ်ဆတ်ခုံဤငါမြာရေတဲ့အနေဆဲပြီးကုံမော်တင်လိုက်တော့ဘာဖြစ်တယ်ရည်ရဲပြန်စင်မှုခုံးနေတာမဟုတ်လားရည်နဲ့မရောက်မချင်းခုံးနေတာဒီစိတ်လည်းပဲတဲ့အပြောအပါသာမကုံတရားဆိုတဲ့ရည်သေးကသူ့ကိုထုတ်ဆဲပြီးတော့တရားရိပ်သာခေါ်တဲ့ကမ္မဋ္ဌာန်းဌာနမှာခ
န္ဓာ၅ပါးခေါ်တဲ့ရုပ်ခန္ဓာနာမ်ခန္ဓာခန္ဓာကိုယ်နဲ့စိတ်ကိုရှုဖို့အဲ့ဒီကုန်းပေါ်တင်လိုက်တယ်ဆိုရင်သူမနေတတ်တော့ဘူး။ဘာကြောင့်လဲဆိုပြောစရာမရှိလို့။ဒါနဲ့ပဲပြောစရာကာမဂုဏ်ထံပြန်ညင်တာနဲ့ပဲတပြက်ပြက်ကြုံတဆတ်ဆတ်ခုန်နေတယ်။ခိုင်အဲ့ဒါဘာသာပြန်မဲတိုက်ပြတော့ပါမယ်။ဘာကြောင့်လဲဆိုတော့အချိန်များတော့မဆိုလို့။ပထမနာထောင်နော်လိုက်မဆိုနေဘူး။ဘာကြောင့်လဲသဘောမိစေခြင်းလို့။ရေ၌ပြောပါရေနေငါဆဲထားကုန်တွင်တင်လေးလင်မတီမရမနေတဆတ်ဆတ်သုံးငါခုမြဲပင်။ကာမဂုဏ်ပြောပါစိတ်မိုက်အားတရားလုံးဝတင်လေးလင်မတီမယမနေတဆတ်ဆတ်တုံငါခုမြဲပင်ကာမဂုံထံပြန်မှုယံယုံကန္တမြဲအမှန်ပင်စောင်းလျှောက်ယံခဲထိယံခဲစောင်းလျှောက်ယံခဲတားယံခဲထိခဲတရားပေါ်လိုလီခြင်းယင်းသည်စိတ်အားလွတ်၍ထားများများဒုက္ခမုတ်ချပင်ရေများသည်ကိုလိုသလိုပုံကိုရအောင်ပြုသည်တွင်ရေကိုလိုရတဲ့မြောင်းသွယ်ချလို့ရှိရင်ရတယ်။ကောင်းနေတဲ့မြားလည်းမိခင်ပြီးဖြောင်းလို့ရှိရင်ပြောင်းဖြောင်းသွားတာပဲ။သစ်တုံးကိုလည်းလိုခြင်းနဲ့စပွဲကလထိုင်ခွဲစိတ်ပြီးလုပ်လိုက်လို့ရှိရင်ရတာပဲမရတာမရှိဘူး။အဲ့ဒီအတိုင်းပဲဒီစိတ်ကိုလည်းပြင်ဖို့ရာနီလန်းနေရှိတယ်အဲ့ဒီနီလန်းနေနဲ့ပြင်ပြီဆိုလို့ရှိရင်ဒီစိတ်ကလည်းဖြောင့်သွားမယ်ဒါကြောင့်မလို့သူ့ပြင်ဖို့ရာနီလန်းနေနဲ့ပြင်မှုလူတယ်ရေမြတ်သစ်ကိုလိုသလိုပုံကိုရအောင်ပြုသည်တွင်စိတ်ရိုင်းအစဉ်ရင်အောင်ပင်သွန်သင်ဆုံးမှရမြဲပင်ภาวนาတွင်ยินดูตีเมนปัญญาရှင်ใสเสยินผู้ထိမ်แยပင်ภาวนาတွင်စိတ်ကိုတင်းအစင်ရှုပွားဆုံးမှလင်กิเลสกิ้มบ่ยินเจียมุขะฉันตายามแยပင်ไกลสมละရေ၌ပြောပါရေနေငါရေ၌ပြောပါရေနေငါဆေထားကုန်တွင်တင်လေလင်ဆေထားကုန်တွင်တင်လေလင်မတိမယမနေဒမတိမယမနေဒဆတ်ဆတ်သုံးငါခုံခုံမြဲပင်ရန်သူပါရေ၌ပြောပါရေ၌ပြောပါရေနေမှာမေတ္တာကုန်နေပြီမေတ္တာမေတ္တာသက်သက်ကုန်မှာကုန်နေနောက်တစ်ခါကုန်ပြောပါစိတ်မိုက်အားကုန်ပြောပါစိတ်မိုက်အားတရားလုတ်ခွင်တင်လေလင်တရားလုတ်ခွင်တင်လေလင်မတိမယမနေဒမတိမယမနေဒဆတ်ဆတ်တုံငါခုမြဲပင်ဆတ်ဆတ်တုံငါခုမြဲပင်ကာမဂုဏ်ထံပြန်မှုယံโยมกันตะเมอำมันเป็นโยมกันตะเมอำมันเป็นกามกุญเปาะบ้าไส้ไม้อากามกุญเปาะบ้าไส้ไม้อาตะยาลุกขึ้นตินลีเซนตะยาลุกขึ้นตินลีมตีมยะมเนจมตีมยะมเนจส
ัสสะตุมาคุเมเวนสัสสะตุมาคุเมเวนกามกุณฑันเปญมุยังกามกุณฑันเปญมุยังยงกันตะเมอหมันเวนI'm sorry.
ျောပါရေနေငါဆေထားကုန်တွင်တင်လေလျင်မတီမရမနေတာဆတ်ဆတ်တုံငါခုံပြီးတွင်ခုံမြဲပဲခုံဆတ်ဆတ်တုံငါခုံနေသလိုဥပမာဆတ်ဆတ်တုံငါခုံပြီးတွင်အောက်ကြမှာခုံမြဲပဲဟုတ်လားခိုင်းတစ်ခေါက်ကျေနပ်သွားတာ ਨੇ သူစိတ်ငြင်းငြင်းရှိတဲ့နေရာတနေရာသွားပြီးတော့တရားအထုတ်တယ်အထုတ်တော့စိတ်ဆောင်ကြည့်တာပါပဲဒီတတိပဌံဘောစိတ်ဓာတ်ဥပသနာတတိပဌံမှာကာယ ानु ပသနာတတိပဌံဝေဒနာ ानु ပသနာတတိပဌံစိတ်ဓာတ်ဥပသနာတတိပဌံလို့တတိပဌံ၄မျိုးမြတ်စွာဘုရားခွဲဟောတယ်ကာယ ानु ပသနာတတိပဌံဆိုတာရုပ်ဖြစ်တဲ့တဏှာရှားရှားဖြစ်တဲ့ယုတ်ကိုရှုတာဝေဒနာ ानु ပသနာတတိပဋ္ဌာန်ဆိုတာခန္ဓာမှုတွေရှုတာဆင်းရဲခန္ဓာချမ်းခန္ဓာချမ်းသာခန္ဓာပျော်ခန္ဓာပြင်းခန္ဓာစသည်ခန္ဓာမှုတွေရှုတာဝေဒနာ ानु ပသနာတတိပဋ္ဌာန်စိတ်ဖြစ်သမျှကောင်းကောင်းဆိုးဆိုးရှုတာစိတ်ဓာ ानु ပသနာတတိပဋ္ဌာန်ဒေါသစိတ်လည်းရှုလောဘစိတ်လည်းရှုဒါနစိတ်လည်းရှုသီလစိတ်လည်းရှုဘာစိတ်ပဲဖြစ်ဖြစ်ဖြစ်သမျှစိတ်ကိုရှုအဲ့ဒီစိတ်မှာမမြဲတဲ့သဘောအနိစ္စဆင်းရဲတဲ့သဘောဒုက္ခပုဂ္ဂိုလ်တ attva အတ္တမဟုတ်တဲ့သဘောအနတ္တဆိုတဲ့လက္ခဏာရင်သုံးပါစိတ်မှာရှိတယ်အဲ့ဒီလက္ခဏာရင်သုံးပါသိဖို့ပဲစိတ်ကိုစောင့်ရှုနေရတာဒီကမြတ်စွာဘုရားကတော့ဒီဟန်တော်လေးကဲစိတ်ပဲရှုတော့ क्वे လို့ထိန်းတော့ဆိုပြီးတော့ပေးလိုက်တယ်အဲ့တော့သူလည်းပဲစိတ်ပဲစိုက်စိုက်ပြီးရှုတော့မကြခင်မလေးတဲ့ဖူရိတဲ့ရပြီးယ ahanan ဖြစ်သွားတယ်သိနိုင်သွားလို့ဟုတ်ကဲ့လားမှန်ပါဗျာအဲ့တော့လူထွက်เสียရလူသေးလားမှန်ပါဗျာလူတော့ဘူးဘာလို့မလို့လဲစိတ်ကိုနိုင်လို့ဟုတ်တာစိတ်တခုနိုင်လိုက်တာနဲ့ပဲအကုန်ကိစ္စပြီးသွားတာအဲ့ဒါသူသာမရှိဘူးမြတ်စွာဘုရားပေးတဲ့နည်းကိုမသိလို့မသုံးဘူးဆိုလို့ရှိရင်ဖြင့်စိတ်ကိုသူနိုင်မှမလားမနိုင်မှုဆိုရင်အခုချိန်ဒီအခုချိန်ဆိုဒီလယ်ထဲမှာလယ်ထွန်းနေပြီပေါ့ဟုတ်ဘူးလားနွားနဲ့ဖယုံတကုံးကုန်းဖြစ်နေပြီပေါ့အဲအခုတော့စိတ်ကိုနိုင်တဲ့နေ့ရသွားလို့အဲ့ဒီနိုင်တဲ့နေ့နဲ့စိတ်ကိုစောင့်ရှောက်ထိမ့်သိမ့်လိုက်တဲ့အခါကျတော့ဘာဖြစ်သွားတော့ယန္နာဖြစ်သွားကိလေသာကုန်ခန်းပြီးတော့ယန္နာဖြစ်သွားတယ်အဲ့ဒါအဲ့ဒါကိုပဲမန္တိဆရာတော်မိန့်တာပေါ့အသီးတရာအညာတစ်ခုပမာရှု၍စိတ်ဟုမြည်ညာဤတစ်ပါးမြတရားကိုကြဆောင်စည်းကုက္ကလူရနတ်ရွာမြန်မာနိဗ္ဗာန်ရောက်ရောက်မှန်၏တဲ့အဲ့ဒီစိတ်ကလေးတစ်ခုကိုနိုင်အောင်ရှုလိုက်တာစောင့်ရှောက်ထိန်းသိမ်းထိန်းသိမ်းလိုက်တယ်ဆိုလို့ကြီးရဲ့လူဘဝလည်းလူချင်းလူဘဝရနတ်ဘဝလူချင်းနတ်ဘဝပြမလူချင်းပြမဘဝနိဗ္ဗာန်လူချင်းနိဗ္ဗာန်အထိရတယ်ဒါအ
ါလည်းမဟုတ်သေးဘူးတဲ့လောကမှာလည်းအဲ့ဒါတွေဒါတွေမရသေးခင်မှာလည်းပဲစိတ်ကဖြူစင်းနေပြီဆိုလို့ရှိရင်အကျိုးအင်မတန်များတယ်ညစ်မဲပြီဆိုလို့ရှိရင်လည်းအကျိုးအင်မတန်ရုပ်တယ်စိတ်ဒေနာသံကိလေသေနာသံကိလေသံတိမာနဝစိတ်တေသုတ်တေဝိသုဇံတိဣတိဝုဒ္ဓမဟေသိနာစိတ်ဒေနာသံကိလေသေနာစိတ်ညံ့ဝဉ္ဇဉ်ညောင်းမာနဝသူသူငါငါတတဝဘုသမျှတို့သည်သံကိလေသံတိမရွှေမလန်းညံ့ဝဉ္ဇဉ်ရကုန်၏စိတ်တည်းသုတ်တည်းစိတ်စင်ကြယ်လေးရှိသောမာနဝသူသူငါငါတတ္တဝါဟုသမယတို့သည်ဝိသုဇ္ဇံတိရွှင်ရွှင်လန်းလန်းစင်ကြယ်ပန်းစင်ညာစင်မြန်းညာရကုန်၏ဧတံစိတ်ညစ်ယုံနွမ်းစိတ်လန်းယုတ်ကြည်ဤသည့်သဘောကိုမဟေသီနာမဟာဤသည့်မုဏိထွတ်တင်ဘုရားရှင်သည်ဝုဒ္ဒံစိတ်ဖြူစင်ရေမျောကိုတွေ့လျက်လေးလေးနဲ့နဲ့မိမ့်မြွတ်တော်မူအပ်ပါသတည်းအဲ့ဒါနဲ့ဆန့်ကျင်ပဲလေဟောသေးတယ်စိတ်ဒေနာတံကိလေဒေနာတံကိလေသံတိမန္ဝအဲဟုတ်ပြီအဲ့ဒီမှာအမေရောအစဖီရောနှစ်ခုပါသွားပြီအဲ့ဒါကိုပဲဘာသာပြန်ထားတယ်လေနားထောင်ညမလားမအိတ်ချင်ညသေးဘူးလားခင်ဗျာ gain နားထောင်နော်ကိလေညင်မဲ့စိတ်၌ဇွဲယုတ်လဲမကြည်လင်ပါတယ်တော့လောဘဒေါသမောဟကိလေသာတွေကြောင့်စိတ်ညစ်မဲနေရဲ့ယုတ်ကလည်းမကြည်လင်တော့ဘူးဟုတ်လားကိလေညစ်မဲစိတ်မစွဲယုတ်လဲအေးကြည်ရွင်ပါတယ်တော့လောဘဒေါသမောဟကိလေသာအညစ်မဲတွေစိတ်ထဲမှာမရှိဘူးဆိုလို့ရှိရင်တော့ယုတ်ကလည်းကြည်လင်ရှင်လန်းနေတာပဲတဲ့ဟုတ်သလားအဲ့ဒါမယုံဘူးဆိုရင်ကိုယ်စိတ်ဆိုးတဲ့အခါမှာမဲ့မကြီးဖြစ်နေမှန်နေကြီးပေါ့ဟုတ်လားမတွေ့ဘူးလားကြည်လင်နေတာလားရှင်လန်းနေတာလားညင်နွမ်းနေတာဟုတ်ကဲ့လားကြည်လင်ညင်မဲ့စိတ်၌ဇွဲယုတ်လဲမကြည်လင်ကိလေညင်မဲ့စိတ်မစွဲယုတ်တဲ့အေကြည်ရွှင်စိတ်ညင်မဲ့လင်ဆင်းရဲပင်ဖြူလင်ချမ်းသာသည်ချမ်းသာရလို့များလူကိုစိတ်ကိုသိရမည်စိတ်ကိုသိခြင်းများလူရှင်လေးစဉ်သိရမည်ကိုစိတ်ကိုပြန်ပြီးသိစေရမည်နေစဉ်စစ်စေးစိတ်ညစ်ကြေးလျှော်စေးပြမည်စိတ်အညစ်ကြေးကိုလျှော်စေးလို့အညစ်ကြေးပြောင်းသွားလို့စိတ်ဖြူစင်သွားပြီဆိုရင်တော့ဘာဖြစ်မလဲငြိမ်အေးချမ်းသာပြီပေါ့ဟုတ်လားကိုင်းလိုက်သူကိလေညင်မဲ့စိတ်၌ဆွဲယုတ်လဲမကြည်လင်ကိလေညင်မဲ့စိတ်မစွဲယုတ်လဲအေးကြည်ရွှင်ကိလေညင်မဲ့စိတ်၌စွဲယုတ်လဲမကြည်လင်ကိလေညင်မဲ့စိတ်မစွဲယုတ်လဲအေးကြည်ရွှင်
ိတ်ညစ်မဲ့လင်ဆင်းရဲပင်ဖြူလင်းချမ်းသာသည်ချမ်းသာရလို့များလူကိုစိတ်ကိုစေရမည်ချမ်းသာသိညင်မဲ့လင်ဆင်းရဲပင်ဖြူလင်းချမ်းသာသည်ချမ်းသာရလို့များလူကိုစိတ်ကိုသိရမည်ချမ်းသာရလို့များလူကိုໄສກູຕີຍາມີໄສກູຕີຍາມີສູ່ໄສຍິນແມ່ນໄສກູທີ່ຈິນໄສກູທີ່ຈິນຍາລູຊິນຍາລູຊິນເນຊິນສິຍາມີເນຊິນສິຍາມີເນຊິນສິເສເນຊິນສິເສໄສຍິຈິເນຊິນຈິຍໍເສປຽາມີຍໍເສປຽາມີໄສກູທີ່ຈິນໄສກູທີ່ຈິນຍາລູຊິນနေစဉ်စေရမည်နေစဉ်စေရမည်နေစဉ်စေစေနေစဉ်စေစေသိညေကျေသိညေကျေကျော်စေပြမည်ကျော ချူကြရလဲမကြဘူးလားတချို့များကိုလုံးမမှန်ကြည့်ပြီးတော့မှန်ကြီးထောက်ပြီးတော့ဟိုဘက်လှည့်ကြည့်ဒီဘက်လှည့်ကြည့်အဲ့လိုကြည့်သေးရတယ်ဒါညနာမှလည်းညင်ရှိလားတင်းတိတ်ရှိလားပွေးရှိလားပါရှိလဲဓမ္မဘုဒ္ဓနာခဘယ်ရရိုက်သားသလားငါနှခမ်းဆိုးတာကနှခမ်းမောဘေးမြချောနေသလားဟဲ့သတိဖြင့်ရုပ်အသွင်ဆင်ပြေမသေးဘူးတော့ကြည့်ကြတယ်တဲ့ဒါပေမဲ့လို့ကိုယ်စိတ်အတွင်အစဉ်ပြေမပြေကိုတော့မကြည့်ကြဘူးတဲ့မကြည့်ကြတဲ့အတွက်ပဲဆင်းရဲနေကြတာတဲ့အရေးကြီးတာကအဲစိတ်ကိုအစဉ်ပြေအောင်အစဉ်ပြေမပြေကြည့်ပြီးတော့မပြေဘူးဆိုတော့ကြည့်ရင်အစဉ်ပြေအောင်ပြုပြင်ဆင်းရဲမှုဒါကဘူးအရေးကြီးတယ်မဟုတ်လားဟုတ်ကဲ့လားအဲ့ဒါမြတ်စွာဘုရားမိန့်တဲ့သစိတ်တုတ်ဒေသနာတော်မှာအချိန်နေတော့အများကြီးဖြစ်သွားပြီ9နာရီဆင်းမရှိသွားပြီအဲပြိသတ်တို့ဖြတ်ရမလားရရမလားဘာလဲဟောနှစ်ယောက်တည်းပဲနှစ်ယောက်တည်းပဲတခြားပြိသတ်ကမဟောပါနဲ့တဲ့ဟုတ်ကဲ့လားအေးခိုင်တန်ရှင်းကြည်လင်ခြေမှုပြင်ဝဲတ
တင်သွင်းရူပလှမလှကိုနေညာမရွေကြည်စစ်သေး၍ရင်ချေမဲ့ပြဝက်ချံပေါင်းနှင့်ညင်ပြောက်တင်းတိတ်ဖုအကျိတ်ကိုစေသိပ်ပဲရှာပမာလာသို့မြတ်ဗျာဗုဒ္ဓဟောညွန်ပြသည်ဓမ္မကြည်လင်ကျေမုံပြင်ဝဲတင့်သွင်းမနာစိတ်အလှကိုနေညာမရွေတင်စစ်စေလောညစ်ကြေကိလေတွေးခဲ့ပေသော၆ထွေနေဖြင့်ပျောက်စေလွတ်မှမလင့်မကြာသင်္ခန္ဓာသည်ချမ်းသာဖုန်လေမှန်စွာသည်အခုနသစိတ်သာသုမြတ်စွာဘုရားဟောတာပါဠိပြန်နော်နော်ကိုင်းလိုက်သို့တန်ရှင်းကြည်လင်ကျေမုံပြင်ဝဲသင်သွင်းရူပလှမလှကိုနေညာမရွေကြည်စစ်စေ၍ရင်ချေမဲ့ပြောင်းဝဲချံပေါက်နှင့်ញញៀវទិនទេញញៀវទិនទេគូអជ័យគូគូអជ័យគូសេតិបេជាសេតិបេជាបមាលាទុបមាលាទុញញាព្យាពុទ្ធាញញាពុទ្ធាអញ្ញွန်ပြတိអញ្ញွန်ပြတိធသင်သွင်းမနာစိတ်အလှကိုနေညာမရွေတင်စစ်စေလောညစ်ကြေကိလေတွေးခဲ့ပေမူ၆ထွေနေဖြင့်ရောက်စေလွင့်မှလဲ့မကြာသင်္ခန္ဓာသည်ချမ်းသာဖုံးလေးမှန်စွာသည်ချမ်းသာနေ၆ပါးမှာတင့်မြရာရာတနေ့နေ့နဲ့မဲနေတဲ့စိတ်ကိုဖြူစင်အောင်လွတ်လိုက်ပါအဲဒါလို့ဆိုရင်အဲ့ဒီစိတ်ဖြူစင်သွားပြီဆိုတော့ကိလေသာမရှိတော့ဘူးစိတ်မဲမရှိတဲ့အတွက်ချမ်းသာပြီဟုတ်ကဲ့လားမဲသည့်စိတ်ကိုဖြူစေလို့သောထို့ထို့အာယုံညစ်မျိုးစုံနဲ့မကြုံတွေ့စေစိတ်အငြင်းမဲ့ဖြစ်เสียအာယုံလောဘဖြစ်เสียဒေါသဖြစ်เสียမောဟမာနဖြစ်เสียအာယုံနေနဲ့မကြုံရမတွေ့ရအောင်ရှောင်နေပါမကြုံတွေ့စေမမွေ့စေပဲတကယ်လို့အဲ့ဒီအာယုံနေနဲ့မ
ရှောင်နိုင်လို့တွေ့ပြီဆိုလို့ရှိရင်လည်းပဲအဲ့ဒီထဲစိတ်မဝင်စားပါနဲ့စိတ်ကိုတခြားလွင့်တာမမွေစေပဲပြောင်းလေဖုံမုံကောင်းအာယုန်ဒီအဲ့လိုမကောင်းတဲ့အာယုန်ညာမကောင်းတဲ့စိတ်တွေညင်မဲ့တဲ့စိတ်တွေဖြစ်နေပြီဆိုရင်ကောင်းတဲ့ဘုရားအာယုန်တရားအာယုန်သံဃာအာယုန်ဌာနသီလဘာဝနာကိုအာထုတ်ထားတဲ့တရားတွေကိုအာထုတ်ထားတဲ့သီလတွေအဲ့ဒါတွေပြန်ဆင်ကြည့်ပြီးအာယုန်ပြောင်းပေးလိုက်ပါပြောင်းနေဖုံဖုံကောင်းအာယုန်ဒီနုလုံပတိဉာဏ်ချိန်ညှိလို့ဒါတွေမကသေးပါဘူးတဲ့ဒီစိတ်အညင်မဲဟာငါ့ကိုကောင်းကျိုးပေးမလားဆိုးကျိုးပေးမလားဆိုတာအစသာရဉာဏ်နဲ့စိတ်စိတ်ဝေဖန်လိုက်ပါသေးသေးဝေဖန်လိုက်တဲ့အခါကျတော့ဒီစိတ်အညင်မဲဟာမိမိကိုဆိုးကျိုးပေးမှာပဲဆိုတာသဘောပေါက်လာပြီဆိုတဲ့အခါကျတော့ရှောင်နိုင်ပါတယ်တဲ့အဲ့ဒါလို့ဆင်းရဲတာကိုယောနိသောမနတိကာရခေါ်တယ်သင်တဲ့အောင်နှလုံးသွင်းတယ်အစဉ်ပြေအောင်နှလုံးသွင်းတယ်ဆိုတာဆင်ခြင်ညာမရှိဘဲနဲ့နှလုံးသွင်းတတ်ပါမလားသွင်းတတ်ဘူးသင်ဉာဏ်ရှိမှပဲနှလုံးသွင်းတတ်တယ်အဲ့ဒါယောနိသောမနတိကာရသင်တရားအောင်နှလုံးသွင်းခြင်းအစဉ်ပြေအောင်နှလုံးသွင်းခြင်းကုသိုလ်ဖြစ်အောင်နှလုံးသွင်းခြင်းတဲ့တဲ့ပြောရင်တွေ့လာသမျှကိုအကောင်းဘက်ကကြည်ဟုတ်ကဲ့လားဟုတ်ပါပါဘုရားတွေ့လာသမျှဟုတ်ပါလေဟုတ်ပါပါဘုရားအဲအကောင်းဘက်ကကြည်ရင်စိတ်မချမ်းသာဘူးလားအဲသိုးဘက်ကကြည့်မယ်ဆိုလို့ရှင်တော့စိတ်ဆင်းရဲစရာကြီးပေါ့ဟုတ်ကဲ့လားအဲတော့အခုမြန်မာပြည်မှာပို့ပြီးယောနိသောမနတိကာရမလို့ဘူးလားမလို့ပါဘူးအဲယောနိသောမနတိကာရလက်ကြိုက်ထားနော်ပြောင်းလေဖုံဖုံကောင်းအာယုန်ဒီနုလုံပတိဉာဏ်ချိန်ကြီးလို့နုလုံပတိဆိုတာအပြင်းများလှမ်းလာဉာဏ်ချိန်ကြီးလို့ပုဗ္ဗိမေတ္တာမေတ္တာလည်းပွားပေးပါတဲ့မေတ္တာပွားရင်လည်းစိတ်ဖြူပါတဲ့သမထာနဲ့သမထာကမ္မထာလည်းအထုပ်ပေးပါအာနာပါနာအထုပ်လို့ရှိရင်စိတ်ငြိမ်သွားလို့ရှိရင်လည်းပဲစိတ်ဆင်ကျေပါတယ်ပွားရာဝိပနေ၆ရာတွင်ဝိပဿနာပွားတာကတော့စိတ်အမြစ်ပြအပြည့်စဖြူစင်အောင်လုပ်နိုင်တဲ့နည်းပါပဲတဲ့အဲ့ဒါလည်းပဲအဆုံးပြုပါတဲ့။ဘွာရာဝိပန်နေ၆ရာတွင်သစ်မြရာသုံးဖြူစိတ်ဖုံးသည်သလုံးချမ်းသာလိမ့်မည်သည်။ခိုင်းလိုက်စို့နော်။မဲသည်စိတ်ကိုဖြူစိတ်လိုသောထိုထိုအာယုံညင်မျိုးစုံနဲ့မကြုံတွေ့စေမမွေစေပဲပြောင်းလေဖုံမုံကောင်းအာယုန်ဒီနုလုံပတိဉာဏ်ချိန်ညှိလို့ပို့ပြီးမေတ္တာသမထာနဲ့ဝါယာဝိပနေ၆ရာတွင်သင်မြရာသုံးဖြူစိတ်ဖုံးသည်သလုံးချမ်းသာလိမ့်မည်သည်ကဲဆိုYeah.
ြူစင်အောင်လုပ်တဲ့နေသိပြီလားသိပါပြီခင်ဗျအဲ့တော့ဖြူစင်မှုရာအတွက်ဘာလို့သေးတော့ရှင်းဖို့ပဲလို့တော့မဟုတ်လားသိပါပါခင်ဗျဟုတ်ကဲ့လားမကျင့်ရင်တော့မဲမဲမဲနေမှာပဲဟုတ်ကဲ့လားသိပါပါခင်ဗျစိတ်မဲရင်တော့ဘာလဲမဲရုပ်လည်းမဲတယ်ဒါကြောင့်ရုပ်မမဲခြင်းမူရုပ်ဖြူခြင်းနဲ့ကြည်လင်ခြင်းနဲ့လှခြင်းနဲ့ဆိုရင်တော့ဘာလုပ်ရမလဲစိတ်ဖြူအောင်လုပ်ရမယ်ဟုတ်ကဲ့လားဒီနည်းတွေကသင့်တယောရာနည်းနဲ့လုံးဒါကြောင့်ဘုန်းကြီးတို့ပရိသတ်ဟာမြတ်စွာဘုရားတရားတော်45ဝါဘာလို့ခေါ်တဲ့တရားတော်တွေကိုအချင်းချုပ်တဲ့အထဲကသုံးချက်တည်းကတစ်ချက်ဟာအဲ့ဒါအမတန်အရေးကြီးတယ်ဆိုတာနားလည်သဘောပေါက်ပြီးတော့ပယ်ချက်တော့မကောင်းမှုသမျှမပြုလုပ်ခြင်းကောင်းမှုသမျှပြည့်စုံအောင်အထုတ်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းအရေးကြီးတော့မဟုတ်လားအဲ့ဒီဒေသနာတော်ကိုအလေးအနက်ထားပြီးစိတ်ထဲမှာယူယူသေးသေးဒီဒေသနာအတိုင်းမြတ်စွာဘုရားရဲ့မိန့်ခွန်းတော်ကိုမြတ်စွာဘုရားအကြိုက်လိုက်ပြီးတော့မိမိချမ်းသာအောင်နေ၆ပါးတို့မှာတစ်ပါးပါသောနေဖြင့်သိမြရာနေဖြင့်မဲနေတဲ့စိတ်တွေကိုဖြူစင်အောင်သုတ်သင်ရှင်းနိုင်နိုင်ကြသဖြင့်စိတ်ဖြူစင်သူဖြစ်စိတ်ဖြူစင်သောသူတို့ဤရောက်ရာအမှန်ပြိနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရောက်နိုင်ကြပါစေ။